မင်္ဂလာပါခင်ဗျာကိုအောင်ဘရောမကျူဆိုပါတယ်ခင်ဗျာအာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ TikTok ကနေပြီးတော့ဝင်ငွေရှာခြင်းသူတွေအတွက်ပေါ့ခင်ဗျာကျွန်တော်တို့ဗက်ဆန်ရှာလို့ရမယ် TikTok account ဖွင့်နေပေါ့ခင်ဗျာအာကျွန်တော်တို့ဟို monetization ပေါ့ခင်ဗျာရှောက်လို့ရမယ် TikTok account ဖွင့်နေလို့ကျွန်တော်ပြန်လည်းမျှော်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ TikTok ကနေပြီးတော့ပေါ့ခင်ဗျာဝင်ငွေရှာခြင်းသူတွေအတွက်ပေါ့ခင်ဗျာအာကျွန်တော်တို့ပတ်စံရှာလို့ရမယ် TikTok account ဖွင့်နေပေါ့ခင်�ျာကျွန်တော်ဒီနေ့ပြောရရင်တော့ monetization ရှောက်လို့ရမယ် TikTok account ဖွင့်နေလို့ကျွန်တော်ပြန်လည်းမျှော်ပေးမှာဖြစ်ပါတယ်ခင်ဗျာအာကျွန်တော်နမူနာပြပြရင်တော့ဒီမှာပထမဆုံးအနေနဲ့ကျွန်တော် TikTok ကိုသွားလိုက်ပေါ့ခင်ဗျာပြီးရင်ဒီမှာပေါ့ခင်ဗျာကျွန်တော် profile ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒီမှာ profile ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲဒါကတော့ကျွန်တော်ရဲ့ TikTok account ပေါ့ခင်ဗျာကျွန်တော်ဒီမှာမီဒီမှာအကြောင်းလေး၃ချောင်းဖြစ်တဲ့မီလူဆိုတာလို့တစ်ချက်နှိပ်လိုက်ပေါ့ခင်ဗျာအဲနှိပ်ပြီးရင်ဒီမှာပေါ့ခင်ဗျာ creator 2ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီမှာ creator 2ဆိုတာလို့တစ်ချက်နှိပ်လိုက်ပါမယ်နေပြီးဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒေါ်လာဆိုင်လေးမရှိပါဘူးခင်ဗျာအဲကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဲဒီနေရာမှာကျွန်တော်တို့ဒေါ်လာဆိုင်လေးပေါ်နေတဲ့ TikTok account မှာတာလင်းကျွန်တော်တို့ဟို monetization ရှောင်းလို့ရမှာပေါ့ခင်ဗျာအဲဒီ TikTok တာလင်းကျွန်တော်တို့ပတ်စံရှာလို့ရမှာဖြစ်ပါတယ်ခင်ဗျာအဲဒီနေရာမှာဒေါ်လာဆိုင်လေးမပေါ်တဲ့အတွက်ကျွန်တော်တို့ဟိုဒီ TikTok account ကပတ်စံရှာဖို့လောလောဆယ်မရနိုင်သေးဘူးပေါ့ခင်ဗျာအဲကျွန်တော်နောက်တစ်ကောင်နမူနာဖြည့်ပြအောင်ခင်ဗျာကျွန်တော်နောက်တစ်ကောင်ကိုမကျွန်တော်ဖွင့်ထားတာမကြသေးဘူးပေါ့ခင်ဗျာကျွန်တော်တို့ပတ်စံအဲရှာလို့ရတဲ့ TikTok account ပေါ့ခင်ဗျာ monetization ချောက်လို့ရမယ် TikTok account ဖွင့်ထားတာမကြသေးပါဘူးခင်ဗျာကျွန်တော်အဲ့ဒီ account လေးကိုနမူနာပြပြမှာပေါ့ခင်ဗျာအဲဒီ account ကကျွန်တော်ရဲ့ account အတင်လေးပေါ့ခင်ဗျာကျွန်တော် monetization ရှောက်ဖို့အတွက်ရည်ရွယ်ပြီးတော့ဖွင့်ထားတဲ့ account လေးဖြစ်ပါတယ်ခင်ဗျာငါကျွန်တော်ဒီမှာ profile ဆိုတာလို့တစ်ချက်နှိပ်လိုက်ပေါ့ခင်ဗျာနေပြီးဒီမှာပေါ့ခင်ဗျာကျွန်တော်ခဏလေးခင်ဗျာအဲဒီမှာပေါ့ခင်ဗျာကျွန်တော်မီနူးဆိုတဲ့ဒီအကြောင်းလေး၃ချောင်းကိုနှိပ်လိုက်ပါမယ်ခင်ဗျာနှိပ်ပြီးဒီမှာပေါ့ခင်ဗျာ creator 2ဆိုတဲ့ချက်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာဒီမှာဒေါ်လာဆိုင်လေးဒီမှာပေါ့ခင်ဗျာအဲဒီလိုဒေါ်လာဆိုင်လေးပေါ်နေတဲ့အကောင့်မှာတာလေးပေါ့ခင်ဗျာအဲဒီလိုဒေါ်လာဆိုင်လေးအပေါ်နေတဲ့အကောင့်မှာတာလေးကျွန်တော်တို့ monetization ရှောက်လို့ရမှာပေါ့ခင်ဗျာအဲကျွန်တော်တို့ဒီမှာပေါ့ခင်ဗျာ creativity နေ program beta ဆိုတဲ့ဒီစာတန်းလေးပေါ့ခင်ဗျာဒေါ်လာဆိုင်လေးပါတဲ့အကောင့်အတာလင်းကျွန်တော်တို့အဲဒီ TikTok အတာလင်းကျွန်တော်တို့ပတ်စံရမှာပေါ့ခင်ဗျာပတ်စံရှာလို့ရမယ် monetization ရှောက်လို့ရမှာဖြစ်ပါတယ်ခင်ဗျာအဓိကကတော့ကျွန်တော်တို့ TikTok ကပတ်စံပေးတာတော့ကျွန်တော်တို့နိုင်ငံအနှန်းငယ်ပေးသေးရပေါ့ခင်ဗျာကျွန်တော်တို့ဒီအေးကျွန်တော်အရှိဒီအာရှတွေကဆိုရင်တော့ကျွန်တော်တို့ဂျပန်တို့ကိုရီးယားတို့ပဲပေါ့ခင်ဗျာအနောက်အမေရိကန်တို့ဟိုကျွန်တော်အင်္ဂလန်တို့ပေါ့ခင်ဗျာအဲ့ဒီလောက်ပဲပေးသေးတယ်ပေါ့ခင်ဗျာကျွန်တော်ဒီတလောက်တော့အော်ဂျန်တဲ့နိုင်ငံတွေတော်တော်များများမရသေးဘူးပေါ့ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ဟာအာ region ကြော်ပြီးတော့ TikTok account ဖွင့်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဟိုအများသောအပြင်အဆင်ပြေတာတော့ကျွန်တော်တို့ဂျပန်ကိုအဖွင့်များရပေါ့ခင်ဗျာဂျပန် region နဲ့အဖွင့်များတာဂျပန် region ပို့ပြီးတော့အဆင်ပြေရပေါ့ခင်ဗျာအာဒါကြောင့်မလို့ကျွန်တော်တို့ဟိုပတ်စံရတဲ့ TikTok account ဖွင့်ဖို့ဆိုရင်ကျွန်တော်တို့ region ကြော်ပြီးဂျပန် account လမ်းဖွင့်ရမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ဒီကျွန်တော်တို့ sorry ခင်ဗျာကျွန်တော်တို့ဒီ TikTok ကိုပေါ့ခင်ဗျာအဖိထားလိုက်ပေါ့ခင်ဗျာဖိပြီးတော့ကျွန်တော်တို့ TikTok ကိုကရီးယား data လုံးလိုက်ပေါ့ခင်ဗျာဒီမှာ TikTok လေးကိုတစ်ချက်ဖိထားလိုက်ပါမယ်ခင်ဗျာဖိပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအာဒီလို about ဆိုတဲ့ဒီလို set ကလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြောရရင်တော့ info ပေါ့ခင်ဗျာဒီလိုနှိပ်မိရတဲ့လူတွေကတော့ setting တွေကသွားပြီးတော့ကရီးယား data လုံးလို့လေးရပါတယ်ခင်ဗျာဒီဘက်ပေါ်လိုက်ဆိုရင်ဒီမှာပေါ့ခင်ဗျာ storage ကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာအဲဒီမှာ store ပြောရရင်နားလည်ပြောရအောင်နော် storage ကိုတစ်ချက် clear data လုတ်ပြင်มาဖြစ်ပါတယ်ခင်ဗျာဒီမှာငါ clear data လေးကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာပြီးတော့ delete ပေါ့ခင်ဗျာအဲဒါဆိုရင်တော့ဒီ TikTok ကိုကျွန်တော် clear data လုတ်လိုက်ပေါ့ခင်ဗျာ account တွေပါရင်မရှိတော့ဘူးပေါ့ခင်ဗျာအစ်စ်လို့ဖြစ်သွားပြီပေါ့ခင်ဗျာဒီ TikTok ကပြီးရင်တော့ကျွန်တော်တို့ဒီ browser လေးကိုလည်းတစ်ချက် clear data လုတ်အောင်ဖြစ်ပါတယ်ခင်ဗျာဒီ Chrome browser လေးကိုလည်းအဲကျွန်တော်တို့ clear data လုတ်လိုက်ပေါ့ခင်ဗျာအဲဒီ Chrome browser လေးကိုတစ်ချက်ဖိလိုက်မယ်ပေါ့ခင်ဗျာပြီးတော့ဒီနေရာလေးကိုတစ်ချက်ထိနှိမ့်လိုက်ပါမယ်ခင်ဗျာနှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာဒီမှာ story အဲ story ဆိုတာလေးကိုတစ်ချက်နှိမ့်လိုက်ပါမယ်ခင်ဗျာပြီးရင်တော့ဒီမှာပေါ့ခင်ဗျာအဲ money space ဆိုတာလေးကိုတစ်ချက်နှိမ့်လိုက်ပါမယ်ခင်ဗျာအာပြီးရင်တော့ဒီမှာပေါ့ခင်ဗျာဒီ account လေးကိုတစ်ချက်နှိမ့်လိုက်ပါမယ်ဒီမှာ clear data လေးကိုပဲတစ်ချက်ထပ်နှိမ့်လိုက်ပါမယ်ခင်ဗျာနောက်ပြီးတော့ဒီ browser ကိုလည်းကျွန်တော်တို့ clear data လုတ်ပြရတာပေါ့ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ browser ကိုတစ်ချက် clear data လုတ်လို့ပြီးတော့ပါပြီခင်ဗျာပြီးသွားရင်တော့ကျွန်တော်တို့ဟိုလိုအပ်တဲ့ဘွီဘွီယံကြော်ရမှာဖြစ်တဲ့အတွက်ဘွီဘွီယံ software လေးလိုရပေါ့ခင်ဗျာအဲကျွန်တော်
အော်ကျွန်တော်ဖွင့်တာတော့ဒီ VPN software လေးရပို့ပြီးတော့အဆင်ပြေပါဘောခင်ဗျာဒီမှာပေါ့ခင်ဗျာအဲဒီ software လေးဖြစ်ပါတယ်ခင်ဗျာဒီ software ဒီ VPN လေးကကျွန်တော်တို့သုံးရတာအရင်အဆင်ပြေပါတယ်ခင်ဗျာအဲကျွန်တော်တို့ဒီ VPN လေးဖြစ်ပါတယ်အဲဒီ VPN လေးကကျွန်တော်တို့သုံးရတာအဆင်ပြေပါဘောခင်ဗျာဒီမှာ site phone ဆိုတဲ့ VPN လေးဖြစ်ပါတယ်ခင်ဗျာဒီ Play Store မှာကျွန်တော်တို့တော့ download ရပါတယ်ခင်ဗျာဒီမှာအဲဒီ VPN လေးဖြစ်ပါတယ်ခင်ဗျာအဲ့ဒီ VPN လေးကိုတကယ်ကျင်းတို့အနေနဲ့ပထမဆုံးတောင်းအောင်မှာဖြစ်ပါတယ်ဒီ VPN လေးပေါ့ခင်ဗျာအဲ့ကျွန်တော် description မှာလည်း link လေးချပေးတော့အောင်ခင်ဗျာဒီ VPN link လေးကိုပေါ့ခင်ဗျာအဲ့ link မှာလည်းတကယ်ကျင်းတို့အနေနဲ့ဝင်ရောက်တောင်းလို့ရပါတယ်ခင်ဗျာအဲ့ကျွန်တော်တို့ VPN လေးတောင်းပြီဆိုရင်ကျွန်တော်တို့ဟိုပထမဆုံးအနေနဲ့ VPN လေးကိုချိတ်လိုက်မှာပေါ့ခင်ဗျာပြီးတော့ဒီမှာ allow တစ်ချက်ပေးလိုက်မှာပေါ့ခင်ဗျာ accept ပေါ့ခင်ဗျာ yes ပေါ့ခင်ဗျာပြီးတော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာ option မှာတစ်ချက်နှိပ်လိုက်ပါခင်ဗျာကျွန်တော်တို့ VPN ကြော်ဖို့အတွက်ကျွန်တော်တို့နိုင်ငံရွေးဖို့အတွက်ပေါ့ခင်ဗျာ option ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာ SLS server region ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီမှာပေါ့ခင်ဗျာဒီမှာ option နဲ့ရပေါ့ခင်ဗျာ SLS server region ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲ့ဒီမှာကျွန်တော်တို့ကဒီမှာပေါ့ခင်ဗျာဂျပန်ကိုရွေးပြရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကဂျပန်နိုင်ငံ region နဲ့ဖွင့်မှာဖြစ်တဲ့အတွက်ဒီမှာဂျပန်ကိုတစ်ချက်ရွေးလိုက်ပါမယ်ခင်ဗျာရွေးပြီးတော့ဒီမှာပေါ့ခင်ဗျာ OK လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာokay လေးကိုနှိပ်ပြီးရင်ကျွန်တော်တို့ဒီမှာဂျပန် region ဖြစ်ပေါ်ပြီးဒီမှာstar ဆိုတဲ့လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအဲဒါဆိုရင်တော့အပေါ်မှာပေါ့ခင်ဗျာဒီမှာအပေါ်မှာ VPN လေးပေါ်သွားပြီပေါ့ခင်ဗျာဒါဆိုရင်ရပါပြီခင်ဗျာအဲဒီမှာပေါ့ခင်ဗျာအဲကျွန်တော်တို့ hockey နဲ့တစ်ချက်ထွက်လိုက်ပေါ့ခင်ဗျာထွက်ပြီးရင်ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ browser ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဲဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာအောက်ကပေါ့ဆိုအောက်ဆုံးကပေါ့ခင်ဗျာဒီမှာ without account ဆိုတာလေးပေါ့ခင်ဗျာ you without an account ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒီအောက်ကစာတန်းလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးတော့ဒီမှာပေါ့ခင်ဗျာ go is ဟိုဒီ god is ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲဒီနေရာမှာကျွန်တော်တို့ဒီစာပေါက်မှာပေါ့ခင်ဗျာအဲဒီစာပေါက်မှာကျွန်တော်တို့တစ်ချက်ရိုက်ရှာလိုက်ပါမယ်ခင်ဗျာအဲကျွန်တော်တို့ outlook ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်မယ်ပေါ့ခင်ဗျာအဲဒီမှာပေါ့ခင်ဗျာ outlook ဆိုပြီးတော့တစ်ချက်လိုက်ရိုက်ရှာပြီးတော့ကျွန်တော်စလုပ်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ဒီအပေါ်ဆုံးကကြလာတယ်ပေါ့ခင်ဗျာအာကျွန်တော်တို့ website ခရီးတွေကိုတစ်ချက်ဝင်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်နှိပ်ဝင်လိုက်ပါမယ်ဒီအပေါ်ဆုံးက website ခရီးတွေတစ်ချက်နှိပ်ဝင်လိုက်ပါမယ်ခင်ဗျာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအာ create free account ဆိုရလို့တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးတော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့မိမိပေးခြင်းနဲ့ကျွန်တော်တို့ဒီမှာပေါ့နာမည်ကိုတစ်ချက်ပေးလို့ရပါတယ်ခင်ဗျာအဲကျွန်တော်ကနမူနာဖြစ်ဒီမှာပေါ့ခင်ဗျာဒီမှာပါကြီးအောင်လို့တစ်ချက်ရေးလိုက်မှာပေါ့ခင်ဗျာရေးပြီးတော့ဒီမှာပေါ့ခင်ဗျာအဲတစ်ချက်ဒီမှာပါကြီးအောင်ရေးပြီးရင်ကျွန်တော်တို့ဒီမှာရမရပေါ့ခင်ဗျာအဲကျွန်တော်ဒီမှာ next နဲ့နှိပ်ကြည့်လိုက်ပေါ့ခင်ဗျာအဲဒီနာမည်ကမရဘူးပေါ့ခင်ဗျာကျွန်တော်သုံးပြီးသားရှိရင်လည်းဒါကြောင့်မလို့ကျွန်တော်တို့ကဏ္ဍလေးတွေကန်လိုက်ပေါ့ခင်ဗျာဒီမှာ89ဆိုပြီးကဏ္ဍနဲ့ခန့်ကြည့်လိုက်မယ်ပေါ့ခင်ဗျာပြီးရင်ဒီမှာ name ကိုတစ်ချက်နှိပ်ကြည့်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ရတယ်ပေါ့ခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာ password ပေးရမှာပေါ့ခင်ဗျာအဲ password ကိုမိမိစိတ်ကြက်ပေးလို့ရပါတယ်ခင်ဗျာအဲကျွန်တော်တို့ APC နဲ့တွဲပြီးတော့1 2 3 4နဲ့ပေါ့ခင်ဗျာအဲ့လို password ကိုတွဲပေးရမှာဖြစ်ပါတယ်နည်းနည်းခက်ခက်ခက်နေပေါ့ခင်ဗျာငါပေးရမှာဖြစ်ပါတယ်ဥမာကျွန်တော်တို့8လုံးလောက်ပေါ့ခင်ဗျာပေးလိုက်ပေါ့ခင်ဗျာမိမိစိတ်တန်းကြပေါ့ခင်ဗျာအဲကျွန်တော်တို့အဲ့လို password လေးပေးပြီးဆိုရင်ကျွန်တော်တို့ဒီမှာ next ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာ next ကိုတစ်ချက်နှိပ်လိုက်ပါ password ကိုတော့ကျွန်တော်တို့တေချာမှတ်ထားဖို့လိုတာပေါ့ခင်ဗျာကျွန်တော်တို့အဲ့လို password လေးပေးပြီးဆိုရင်ကျွန်တော်တို့ဒီမှာ next ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာ next ကိုတစ်ချက်နှိပ်လိုက်ပါပြီးတော့ကျွန်တော်တို့ဒီမှာ name ပေါ့ခင်ဗျာကျွန်တော်တို့ရဲ့နာမည်အပြည့်စုံတစ်ချက်ရေးပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကဒီမှာကျွန်တော်ဒီမှာဗာကြီးအောင်လို့ရေးလိုက်မှာပေါ့ခင်ဗျာကျွန်တော်နမူနာဖြစ်ဒီမှာပြီးရင်တစ်ချက် name ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲ့ပြီးရင်ဒီမှာ region ပေါ့ခင်ဗျာအဲ့ region ကိုတစ်ချက်ဒီမှာဂျပန်ရွေးပေးလိုက်ပါခင်ဗျာသူလည်းဂျပန်ပေါ်ပြီးသားပေါ့ခင်ဗျာဒီမှာတော့ကျွန်တော်တို့ရဲ့မွေးတက်ကြီးတစ်ချက်ထည့်ပေးရမှာပေါ့ခင်ဗျာအဲ့မိမိရဲ့ဒီထည့်တဲ့မွေးတက်ကြီးကတော့ကျွန်တော်တို့ session နဲ့အထက်အဲ့မွေးတက်ကြီးဖြစ်ရပါမယ်ခင်ဗျာဒါမှတန်ရင်ကျွန်တော်တို့ monetization ရှောက်လို့ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီမှာခံမှန်းလေးထည့်လိုက်မှာပေါ့ခင်ဗျာခံမှန်းလေးဒီမှာအဲကျွန်တော်အဲ့လိုထည့်လိုက်ပေါ့ထည့်ပြီးရင်ကျွန်တော်တို့ဒီမှာ next ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအ
ပြီးတော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာအဲဒီမှာကျွန်တော်တို့နှိပ်ကိုတစ်ချက်နှိပ်လိုက်ပါဦးခင်ဗျာပြီးတော့ဒါကတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ရွှေခိုင်းတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာတစ်ချက်ရွှေပေးရမှာပေါ့ခင်ဗျာအဲအဲ့လိုကျွန်တော်တို့ပုံလေးကိုရွှေ့ပေးရမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာ AVG မှာ spec ကိုတစ်ချက်နှိပ်ကြည့်လိုက်ပါဦးနော်အဲဒါဆိုတော့ရသွားပြီပေါ့ခင်ဗျာပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ container ကိုတစ်ချက်နှိပ်လိုက်ပါဦးနော်ဒီမှာ container ကိုတစ်ချက်နှိပ်လိုက်ပါပြီးတော့ဒီမှာဒီကောင်လေးကိုကောက်ချစ်လိုက်ပါခင်ဗျာဒီနေရာလေးကိုကောက်ချစ်ပြီးတော့ yes ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာငါကျွန်တော်တို့ outlook mail တခုရပါပြီခင်ဗျာကျွန်တော်တို့ဒီမှာ microsoft outlook mail တခုရပြီဒါကြောင့်မလို့ကျွန်တော်တို့ဟို tiktok account ဖွင့်မယ်ပေါ့ခင်ဗျာ tiktok account ဖွင့်မယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ့ခင်ဗျာငါကျွန်တော်တို့ဒီမှာတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ new tag ကလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာ new tag ကလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲကျွန်တော်တို့ browser ကနေဝက်ဖွင့်ရမှာပေါ့ခင်ဗျာ sorry ခင်ဗျာ battery ကနည်းသွားပြီဆိုတော့ဒီမှာပေါ့ခင်ဗျာ new tag ကလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီကကလေးကိုတစ်ချက်နှိပ်လိုက်ပါမယ်။နှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာ tiktok.com ဆိုပြီးရိုက်လိုက်ပါခင်ဗျာ။ကျွန်တော် tiktok.com ဆိုပြီးရိုက်ပြီးတော့ကျွန်တော်စလုပ်လိုက်မှာပေါ့ခင်ဗျာ။စလုပ်ပြီးကျွန်တော်တို့အဲ့လိုပေါ်လာပြီဆိုရင်ကျွန်တော်တို့ဒီလိုပေါ်လာရင်တော့ကျွန်တော်တို့တစ်ချက် not now တစ်ချက်နှိပ်ပေါ့ခင်ဗျာကျွန်တော် software ထဲဝင်တော့မှကြောက်လို့အတွက်အဲကျွန်တော် browser ထဲမှာပဲရှိနေရမှာဖြစ်ပါတယ်ခင်ဗျာလောလောဆယ်တော့ကြည့်ပြီးတော့ဒီမှာ profile လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာနှိပ်ပြီးတော့ကျွန်တော်ဒီမှာ sign as one လေးကိုတစ်ချက်နှိပ်လိုက်မှာပေါ့ခင်ဗျာပြီးရင်တော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ကကျွန်တော်တို့ကဖွင့်มาဖြစ်တဲ့ gmail main နဲ့ဖွင့်มาဖြစ်တဲ့အတွက်ဒီအပေါ်ဆုံးကပေါ့ခင်ဗျာ you phone or email ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာဒီမှာတော့ကျွန်တော်တို့ဒီမှာမွေးတက်ကလေးပေါ့ခင်ဗျာကျွန်တော်တို့ခုနအလိုပဲကျွန်တော်တို့အသက် session နဲ့အထက်ကိုထည့်ပေးရမှာပေါ့ခင်ဗျာကျွန်တော်ခုနထည့်တဲ့အတိုင်းပဲပေါ့ခင်ဗျာကျွန်တော်ထည့်လိုက်ပါမယ်ခင်ဗျာအဓိကတော့ကျွန်တော်တို့ session နဲ့အထက်ဖြစ်ဖို့ရည်ကြီးတယ်ပေါ့ခင်ဗျာပြီးရင်တော့ name ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာကျွန်တော်တို့ဒီမှာဖုန်းနံပါတ်မှုတ်တဲ့အတွက်ကျွန်တော်တို့ဒီမှာ email ကိုတစ်ချက်ရွေးလိုက်မှာပေါ့ခင်ဗျာဒီမှာ mail ကိုတစ်ချက်ရွေးလိုက်ပါခင်ဗျာပြီးရင်တော့ဒီမှာပေါ့ခင်ဗျာဒါကျွန်တော်တို့ကခုနဖွင့်ခဲ့တဲ့ mail လေးကိုတစ်ချက်ရိုက်ရိုက်ထည့်လိုက်ပါခင်ဗျာခုနကျွန်တော်တို့ mail outlook mail ပေါ့ခင်ဗျာ outlook mail လို့တစ်ချက်ရိုက်လိုက်ပါခင်ဗျာ outlookmail.com ပေါ့ခင်ဗျာရောင်းပြီးတော့ gmail လို့ရိုက်မှာကြောက်လို့ပေါ့ခင်ဗျာပြီးတော့ဒီမှာဒီကောင်လေးကိုအမှန်ချစ်လိုက်ပါခင်ဗျာအဲဒီကောင်ဒီနေရာလေးကိုကျွန်တော်အမှန်ချစ်လိုက်ပါမယ်အဲကျွန်တော်တို့ဒီမှာအဘကြီးအောင်89ပေါ့ခင်ဗျာ asqueoutlook.com ပေါ့ခင်ဗျာကျွန်တော်ခဏလေးပေါ့ခင်ဗျာတစ်ချက်မှားမှကြောက်လို့တစ်ချက်ကိုကျွန်တော် outlook mail တေချောင်းပြန်ကြည့်လိုက်ပါမယ်ခင်ဗျာ outlook mail ကိုတစ်ချက်ကြည့်လိုက်အောင်ပါပေါ့ခင်ဗျာဒီမှာအဲဟုတ်တယ်ပေါ့ခင်ဗျာဒီမှာဗာကြီးအောင်89ပေါ့ခင်ဗျာအဆုတေချာဝိုင်းမှန်တယ်ပေါ့ခင်ဗျာကျွန်တော်မေးပေါင်းတာမှားပေါ့မှကြောက်လို့ပေါ့ခင်ဗျာပြီးရင်တော့ဒီမှာနှိပ်ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးရင်တော့ကျွန်တော် password ပေါ့ခင်ဗျာ password ကိုတော့အဓိကကျွန်တော်တို့ကခုနမေး password နဲ့တူအောင်ထားပေးတာပို့ပြီးတော့ကောင်းတယ်ပေါ့ခင်ဗျာအဲဆိုရင်ကျွန်တော်တို့မေး password ကိုလည်းမှတ်ပြီးသားဖြစ်တယ်ကျွန်တော်တို့ကဒီ TikTok password ကိုလည်းတစ်ခါနဲ့မှတ်ပြီးသားဖြစ်သွားပေါ့ခင်ဗျာဒါကြောင့်မလို့ကျွန်တော်ကခုန password လေးနဲ့တူအောင်ထားလိုက်ပါမယ်ခင်ဗျာအဲအဲ့လိုကျွန်တော်တို့ဒီနေရာဒီမှာကျွန်တော်တို့ဒီလိုကောက်ချင်နေမှာတာနေပေါ့ခင်ဗျာပတ်သူ password စိတ်တိုင်းကြတယ်ပေါ့ခင်ဗျာရတယ်ပေါ့ခင်ဗျာပြီးရင်တော့ဒီမှာ sign up ကလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာ
အေးတော့ဒီမှာကုတ်ပေါ့ခင်ဗျာကျွန်တော်တို့ကမေးမှာကုတ်ပို့လာပြီပေါ့ခင်ဗျာအလားလေးကိုတစ်ချက်ကုတ်ကလေးကိုတစ်ချက်သွားကြည့်လိုက်ပါမယ်ခင်ဗျာကျွန်တော်တို့ဒီနေရာလေးကိုတစ်ချက်ထောက်ကြည့်လိုက်ပေါ့ထောက်ပြီးတော့ဒီမှာအောက်လို့မေးကိုတစ်ချက်သွားကြည့်လိုက်ပါမယ်ခင်ဗျာအောက်လို့မေးကိုတစ်ချက်ကြည့်လိုက်မယ်ပေါ့ခင်ဗျာအဲ့ဒီမှာဝင်လာပြီပေါ့ခင်ဗျာခဏလေးနဲ့ခဏလေးမိမိကြောက်သေးဘူးခင်ဗျာခဏလေးနော်တစ်တော့ပြန်သွားကြည့်လောက်မှာပေါ့နော်အလိုမေကိုတစ်ချက်ကြည့်လိုက်ပေါ့မှာอ๋อဒီမှာအောက်လွတ်မှာစလုံးပေါင်းမှားနေရပေါ့ခင်ဗျာ sorry ခင်ဗျာဒီမှာပေါ့ခင်ဗျာအဲကျွန်တော်တို့ဒီမှာအောက်လွတ်မှာအာ allocate လွတ်ရရမှာပေါ့ခင်ဗျာဒီမှာ allocate လွတ်ရဖြစ်သွားရပေါ့ခင်ဗျာကျွန်တော်လက်က sorry ခင်ဗျာအဲ့လားလေးကိုကျွန်တော်ပြန်ပြင်ရမှာဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ဒီမှာအာဆိုရင်ဒီမှာ best နဲ့ပြန်ထွက်လိုက်ပေါ့ခင်ဗျာအဲဒီကောင်လေးနဲ့တစ်ချက်ပြန်ထွက်လိုက်မှာပေါ့ခင်ဗျာအဲဒီမှာ main ကိုကျွန်တော်ပြန်ပြင်လိုက်ပေါ့ခင်ဗျာကျွန်တော်တတိထားအောင်ဒီမှာ main ကလွဲသွားတယ်ပေါ့ခင်ဗျာကျွန်တော် main ကိုပြန်ပြင်လိုက်ပါမှာဒီမှာ u နဲ့ o နဲ့လွဲသွားရပေါ့နော် sorry ခင်ဗျာဒီမှာ out loss ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာတစ်ချက်ဒီမှာ net ကိုပြန်နှိပ်လိုက်ပါမယ်ခင်ဗျာအဲပြီးတော့ကျွန်တော်တို့ခုန password ကိုပြန်ရေးလိုက်ရပေါ့နော်ဒီတော့ကျွန်တော် sign up ပေါ့ခင်ဗျာဒါဆိုရင်တော့ဒီမှာ outlook မေးမှာကျွန်တော်ကုတ်ပို့လာမယ်ပေါ့ခင်ဗျာမေးမှာကုတ်ပို့လာမယ်ကျွန်တော်တစ်ချက်မေးမှာတော့ကြည့်လိုက်ရင်ပေါ့ခင်ဗျာဒီမှာ outlook မေးမှာတစ်ချက်တော့ကြည့်လိုက်မှာဒီမှာရောက်လာပါပြီခင်ဗျာတန်ပြီးခုနကကျွန်တော်စလုံးပေါင်းမေးစလုံးပေါင်းမှားသွားတဲ့အတွက်မေးမှားသွားတဲ့အတွက်မရောက်တော့ပေါ့ခင်ဗျာအခုဆိုရောက်လာပါပြီခင်ဗျာကျွန်တော်4 3 9 5 9 9ပေါ့ခင်ဗျာကျွန်တော်4 3 9 5 9 9 4 3 9 5 9ဆိုပြီးရိုက်ထည့်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ရတော့ပါခင်ဗျာဒါဆိုရင်တော့ဒီမှာ TikTok account ပွင့်သွားပြီပေါ့ခင်ဗျာဒါကတော့ကျွန်တော် user name ပေးခြင်းလည်းရရပေါ့ခင်ဗျာမပေးခြင်းလည်းကျွန်တော်တို့ဒီမှာ skin နဲ့ကြော်လို့ရပါတယ်ခင်ဗျာဒီမှာပေါ့ခင်ဗျာ user name မပေးခြင်းတဲ့လူရဒီမှာ skin ကလေးနဲ့ကြော်လိုက်ပါခင်ဗျာဒီမှာ login successful လည်းဖြစ်သွားပြီပေါ့ခင်ဗျာဒီမှာပေါ့ခင်ဗျာ agree ဆိုတာလေးတစ်ချက်နှိပ်လိုက်ပါခင်ဗျာပြီးတော့ allow ပေါ့ခင်ဗျာဒီမှာ skin ပေါ့ခင်ဗျာ skin ဆိုတာလေးတစ်ချက်နှိပ်လိုက်ပါအန်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ရဲ့ဒီမှာပေါ့ခင်ဗျာ TikTok account ပေါ့ခင်ဗျာပတ်စံရှာတဲ့ TikTok account လေးရပါပြီခင်ဗျာအန်ဒီမှာကျွန်တော် TikTok home key နဲ့တစ်ချက်ထွက်လိုက်ရပေါ့ခင်ဗျာထွက်ပြီးတော့ဒီမှာ TikTok ထဲကိုပြန်သွားလိုက်ပါမယ်ခင်ဗျာအော် TikTok ထဲမှာလည်းသူဒီမှာပေါ့ခင်ဗျာ start ဒီမှာပေါ့ခင်ဗျာ profile ကိုတစ်ချက်နှိပ်လိုက်ပါမယ် profile လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒီတော့ကျွန်တော်တို့ဒီမှာ TikTok ထဲမှာပေါ့ခင်ဗျာကုနာအကောင့်ကိုရိုက်ထည့်ပါမယ်ခင်ဗျာအဲကုနာကျွန်တော်တို့ကဘရာဝဇာထဲမှာဖွင့်ထားပါပေါ့ခင်ဗျာအဲပရမောစဖွင့်တာဘရာဝဇာထဲမှာဖွင့်ရမှာဖြစ်ပါခင်ဗျာကျွန်တော်တို့ဖွင့်ပြီးသွားတာလင် TikTok မှာရိုက်ထည့်ရမှာဖြစ်ပါတယ်ခင်ဗျာအဲဒီကု TikTok ထဲမှာကျွန်တော်တို့ login ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာအပေါ်က uphone email username ပေါ့ခင်ဗျာအပေါ်ဆုံးစာတိုင်းလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲကျွန်တော်တို့ကဒီမှာပေါ့ခင်ဗျာအဲကျွန်တော်တို့ကဒီမှာအemail နဲ့ဝင်มาဖြစ်တဲ့အတွက် mail ဆိုရလို့တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာ။ပြီးတော့ခုန mail ကိုကျွန်တော်တို့ရိုက်ထည့်လိုက်ပါမယ်ခင်ဗျာ။ကျွန်တော်စက်လုံးပေါင်းလေးတွေတော့တရားမှန်အောင်ရရမှာပေါ့ခင်ဗျာ။ခုနကတော့ကျွန်တော်တတိထားလာလွှဲသွားရမှာခင်ဗျာ။ခုနကကျွန်တော်ဒီမှာ outlook ဆိုရလေးစက်လုံးလေးရေးတာမှားသွားတော့တော့ခင်ဗျာ။ဒီတော့ကျွန်တော်တို့အောက်က password ပေါ့ခင်ဗျာ
အဲအားရေးပြီးတော့ကျွန်တော် login လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာကျွန်တော် line မကောင်းဖြစ်နေပါခင်ဗျာကျွန်တော်ဘူဘူရန်လေးတစ်ချက်ဖြုတ်လိုက်ပါမယ်ခင်ဗျာပြန်ပြီးတော့ဘူဘူရန်ကြောင့် line မကောင်းဖြစ်နေလားမသိဘူးပေါ့နော်ကျွန်တော်တက်တော့လေးကိုပြန်သွားလိုက်ပါမယ်ခင်ဗျာကျွန်တော်ဖွင့်ပြီးတော့ဘူဘူရန်ဖြုတ်လို့ရပြီပေါ့ခင်ဗျာမဖွင့်ခင်တော့ကျွန်တော်တို့ဘူဘူရန်အရေးကြီးပါဘောနော်အဲကျွန်တော်တစ်တော့ပြန်ရေးလိုက်ပါအောင်ပါခင်ဗျာဒီမှာအာ internet error ပြနေပေါ့ခင်ဗျာ line မကောင်းဖြစ်နေကျွန်တော်ပြန်ဝင်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ရတော့ပြီပေါ့ခင်ဗျာခုနကျွန်တော်တို့တစ်တော့ဘူဘူရန်နဲ့တော့ line မကောင်းဖြစ်နေလို့ပေါ့ခင်ဗျာဟိုအလောင်းတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲကြာဆိုရင်ကျွန်တော်တို့ဒီမှာ ok ကိုတစ်ချက်ပြလိုက်ပေါ့ခင်ဗျာဒီမှာပေါ့ခင်ဗျာပြီးရင်ကျွန်တော်ဒီမှာ profile new တစ်ချက်တော့ပြောင်းအောင်ခင်ဗျာအဲဒါ people နဲ့ချိန်မလားမေးရပါဦးခင်ဗျာကျွန်တော်မချိန်တော့ပါဘူးခင်ဗျာဒီမှာပေါ့ခင်ဗျာကျွန်တော် profile new တစ်ချက်တော့ပြောင်းအောင်ခင်ဗျာတော့ပြီးရင်ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာအကြောင်းလေး၃ချောင်းပြတဲ့ menu ကိုတစ်ချက်နှိပ်ပြောင်းအောင်မယ်နေပြီးဒီမှာပေါ့ခင်ဗျာ creator 2ကိုနှစ်ချက်နှိပ်လိုက်ပါမှာခင်ဗျာအဲနှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာကျွန်တော်တို့ဒီမှာပေါ့ခင်ဗျာအဲကျွန်တော်တို့ဒေါ်လာဆိုင်းလေးပေါ်နေမှာဖြစ်ပါလေခင်ဗျာဒီမှာဒေါ်လာဆိုင်းလေးနဲ့ပေါ့ခင်ဗျာဒါကတော့ကျွန်တော်တို့တစ်ပတ်ဆန်ရှာလို့ရတဲ့ TikTok account ဖွင့်နေလေးဖြစ်ပါလေခင်ဗျာဒီမှာဒေါ်လာဆိုင်းလေးနဲ့ပေါ့ခင်ဗျာဒီမှာဒေါ်လာဆိုင်းလေးနဲ့ကျွန်တော်ဒီနေရာလေးကိုနှိပ်ပြအောင်ခင်ဗျာအဲဒီမှာပေါ့ခင်ဗျာကျွန်တော်တို့ကဒီမှာအသက်18နှစ်ပေါ့ခင်ဗျာအသက်18နှစ်အထက်ဖြစ်တဲ့အတွက်ဒီမှာကောက်ကလေးချင်းနေပေါ့ခင်ဗျာကျွန်တော်တို့ရဲ့ follower ဒီမှာပေါ့ခင်ဗျာ1000ရှိရမယ်ပေါ့ခင်ဗျာဒီမှာ view 3000ရှိရမယ်ပေါ့ခင်ဗျာကျွန်တော်တို့ရဲ့30အတွင်း view 3000ရှိရင်ကျွန်တော်တို့ဟာဒီမှာပေါ့ခင်ဗျာ monetization ရှောက်လို့ရပါဖြစ်ရှောက်လို့ရပြီဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော် monetization ရှောက်လို့ရတဲ့ TikTok account ဖွင့်နေပေါ့ခင်ဗျာကျွန်တော်တို့ TikTok ကပတ်စံရှာခြင်းနဲ့လူတွေအတွက်ပေါ့ခင်ဗျာငါပတ်စံရှာလို့ရမယ် TikTok account ဖွင့်နေလို့ကျွန်တော်ပြန်လည်မျှဝေပေးရခြင်းဖြစ်ပါတယ်ခင်ဗျာအလောက်ဆိုတငယ်ချင်းတို့အားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ